မင်္ဂလာပါခင်ဗျာ BBC နိုင်ငံကနေအားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါကိုရီးယားကျွန်းဆွယ်မှာစီးရဲကိစ္စတွေကိုပဲအာရုံထားနေကြတယ်ဆိုပြီးတော့ရုရှားသမ္မတပူတင်ကပြောလိုက်သလိုမြောက်ကိုရီးယားပြည်ထောင်စုကပတ်သက်လို့ Facebook ရဲ့ယူတွေမလုပ်ဖဲစံတပန်ရေးနဲ့ဖြည့်ရှင်းဖို့အတွက်လည်းတရုတ်ကတောင်းဆိုလိုက်ပါတယ်စီးရဲမှာ Islamic နိုင်ငံအဖွဲ့ဘက်ကနေဝင်တိုက်နေတဲ့ Dagestan ကရုရှားထောင်ထဲချီရှိနေပြီးအဲ့ဒီမှာ IS တွေထပ်ပြီးလူစုဆောင်းတာတွေလည်းရှိနေပါတယ်လေကြောင်းပြသမှုလောကကိုပြောင်းလဲဖို့ကြိုးစားနေတဲ့ရုရှားကအမျိုးသမီးဘဲလီကချေတဲ့လေမှုတူအကြောင်းကိုလည်းရှုစားဖို့ရှိပါတယ်ခင်ဗျာ။မြောက်ကိုရီးယားပြည်ထောင်စုနဲ့ပတ်သက်ပြီးပိတ်ဆို့အရေးမှုတွေမလုပ်ဖဲနဲ့တန်တပတ်ရေးနဲ့ပဲဖြည့်ရှင်းကြဖို့တရုတ်ကတောင်းဆိုလိုက်ပါတယ်။ကုလသမဂ္ဂဆိုင်ရာတရုတ်သံအမတ်ကြီးကဘေကျင်းအနေနဲ့ကိုရီးယားကျွန်းဆွယ်မှာစစ်ပွဲတွေအဖြစ်မခံနိုင်ဘူးလို့ဆိုပါတယ်။သူကမြောက်ကိုရီးယားရဲ့နျူကလ িয়ার စမ်းသပ်မှုတွေရပ်ဖို့အမေရိကန်နဲ့တောင်ကိုရီးယားတို့ရဲ့စီးရဲလေ့ကျင့်မှုတွေနဲ့အလဲအလှယ်လုပ်ဖို့ဆိုပြီးအကြံပြုလိုက်ပေမဲ့အမေရိကန်ဘက်ကတော့ဒါဆော်ကားတာဆိုပြီးတော့ပြောလိုက်ပါတယ်။ကွန်တရာပြောပြမှာပါ။တရုတ်ရဲ့ဒီယန်န်တူလောင်းတဲ့စခန်းကနေနေဆက်ကိုဖျက်ကျော်ပြီးမြောက်ကိုရီးယားတဲ့ကိုရင်းနှံနေတင်ပို့ပေးနေတာပါ။နျူကလ িয়ার စမ်းသပ်မှုတစ်ခုလုပ်ပြီးနောက်တစ်နေ့မှလည်းပုံမှန်တင်ပို့တာကြီးဆက်လုပ်နေပါတယ်။တရုတ်ကမြောက်ကိုရီးယားကိုကုန်သွယ်ရေးပိတ်ဆို့တာမျိုးတွေလုပ်ဖို့အမေရိကန်ဘက်ကလိုလားနေပါတယ်။ဒီမှာညစာစားနေတဲ့သူတွေကဒီကိစ္စကိုတရုတ်ဆိုးရွားဘက်ကပိုတိုးပြီးလုပ်နိုင်နေဆိုတာဘောတူကြပါတယ်။နျူကလ িয়ার စမ်းသပ်တာတွေနောက်ထပ်ဖြစ်မလာအောင်တရုတ်ဆိုးရွားကတခုခုလုပ်တင်တယ်လို့သူထင်တဲ့ကြောင်ဒီလူကပြောပါတယ်။ငြင်းချမ်းလာဖို့မြောက်ကိုရီးယားကိုတရုတ်ကထိန်းချုပ်တင်တယ်လို့သူကလည်းဆိုပါတယ်။တရုတ်သမ္မတရှီကျင်းပင်ဟာကမ္ဘာစီးပွားရေးထိပ်သီးဆွေးနွေးပွဲတစ်ခုကိုအင်ရှင်ဖြစ်လက်ခံကျင်းပနေတာကြောင့်အလုတ်ရှုပ်နေပါတယ်။ပူတင်နဲ့ရှီကျင်းပင်တို့ဟာမြောက်ကိုရီးယားရဲ့မဟာမိတ်တွေဖြစ်ပြီးအဓိကကုန်သွယ်ဘက်တွေလည်းဖြစ်ပါတယ်။ပြီးတော့မြောက်ကိုရီးယားကိစ္စမှာတရုတ်ရဲ့ရည်တည်ချက်ကစီရေးချင်းကြောင်းမှုတွေနဲ့ကုန်သွယ်ရေးပိတ်ဆို့တာတွေကိုရှောင်ပြီးဆွေးနွေးညှိနှိုင်းမှုတွေပြန်ဖြစ်လာဖို့ပါ။ကိုရီးယားကျွန်းဆွယ်ပေါ်မှာနျူကလ িয়ার ပြဿနာကိုအင်အားသုံးဖြည့်ရှင်းလာကနည်းလမ်းတစ်ခုမဟုတ်ပါဘူး။ဒါကြောင့်ကုန်စည်တွေကလည်းဒူးနဲ့ဒဲနဲ့ဒီနေချာကဖြက်ပြီးဆက်ပြီးစီးစင်းနေပါတယ်။ဒါပေမဲ့လုံခြုံရေးရှုထောက်ကောင်ကြည့်ရင်မြောက်ကိုရီးယားလုပ်နေတာတွေကတရုတ်ဘက်ကလက်မခံနိုင်တဲ့အခြေအနေတွေလည်းရှိနေပါတယ်။ Even the possibility that South Korea ပြုနေငံဘဝဉီးရဲ့လုံခြုံရေးကိုပိုဆိုးလာနိုင်စေတဲ့နျူကလ িয়ার လက်နက်တွေပိုင်ဆိုင်နိုင်အောင်လုပ်ဖို့တောင်ကိုရီးယားနဲ့ဂျပန်တို့ကစဉ်းစားလာကြဖို့ရှိပါတယ်။ဒါကြောင့်မြောက်ကိုရီးယားနျူကလ িয়ার စစ်တင်ကတရုတ်ရဲ့လုံခြုံရေးကိုအကြီးကျယ်ချိန်ချောင်နေတာပါ။မြောက်ကိုရီးယားကလုပ်နေတဲ့နျူကလ িয়ার စမ်းသပ်မှုတွေကြောင့်တရုတ်ရဲ့သဘောထားတွေတစ်ချိန်မှာပြောင်းလာနိုင်ပေမဲ့ဒီစီကြီးတွေကရေနံတွေကတော့မြောက်ကိုရီးယားဘက်ကိုဆက်ပြီးစီးစင်းနေစေဖြစ်ပါတယ်။ကျွန်တော်အောင်သွန်ပါ။ခရိုရှားနိုင်ငံကသတင်းတွေကိုဆက်ရှုစရပါခင်ဗျာ။မောင်တော်မြို့ရဲ့တောင်ပိုင်းမောရဝတီအလဲသံကျော်စော်မတက်ဒူချီယာဒန်စတဲ့ရွာတွေမှာမရေကမီးလောင်မှုတွေဖြစ်ပွားခဲ့ပါတယ်။ဒီနေ့မတော့လူသွားလူလာမရှိတော့ပဲလုံခြုံရေးအထူးတင်းကျပ်ထားတယ်လို့မောင်တော်မြို့မှာကုညီပေးရေးတွေလုပ်နေတဲ့ဆရာတော်ဦးကုမာရကမိန့်ပါတယ်ဒုက္ခသည်များပြားဟာမြို့ပေါ်မှာလာရောက်ခိုလုံနေသလိုတချို့ကျေးရွာတွေမှာလည်းရခိုင်တိုင်းသားတွေပြိမ့်မိနေတာတွေရှိတယ်လို့သိရပါတယ်အကြမ်းဖက်သမားတွေကရွာတွေကိုမီးရှို့တာတွေမိုင်းထောင်တာတွေဆက်လုပ်နေတော့ဖြစ်ပြီးဒေသတည်ငြိမ်ရေးအတွက်ကတော့အချိန်ယူရအောင်မှာဖြစ်ပါတယ်နိုင်ဂျီးရီးယားနဲ့ကင်မရွန်းတို့မှာဘိုကိုဟာရမ်အစ္စလာမစ်စစ်သွေးကြွအဖွဲ့ကဧပြီလနောက်ပိုင်းတပ်ဖြတ်ခဲ့တဲ့အပြစ်မဲ့ရပ်သားပြည်သူပေါင်း400နီးပါးရှိတယ်လို့နိုင်ငံတကာလူချင်းချင်းစာကွင့်အဖွဲ့ကြီးကပြောပါတယ်။ဒါဟာအဲ့ဒီမတိုက်ခင်9လအတွင်းကအသက်ဆုံးရှုံးခဲ့ရသူအရေအတွက်တဲ့20တိုးလာတာဖြစ်ပါတယ်။စစ်သွေးကြွအဖွဲ့ကလူအများစုဝေးတဲ့နေရာတွေမှာမိဘတွေခလေးတွေကိုပါသုံးပြီးအသေးခံဘောခွဲတိုက်ခိုက်တာတွေလုပ်လာတာကြောင့်အခုလိုသိဆုံးသူအရေအတွက်တိုးလာတာဖြစ်မယ်လို့ယူဆရပါတယ်။ကမ္ဘောဒီးယားတိုက်ခိုက်ကောင်းဆောင်ကင်ဆောက်ခါကိုနိုင်ငံတော်ပုံကံမှုနဲ့ဆွဲချက်တင်လိုက်ပါတယ်ဖနွန်ပင်မြို့တော်တရားရုံးမှာသူ့ဘော်တင်ထားတဲ့ဆွဲချက်တွေကိုဖတ်ကြားခဲ့ရပါနိုင်ငံသားတွေနဲ့ပူးပေါင်းမှုတွေကိုပါထည့်သွင်းဆွဲထားပါတယ်တကယ်လို့ပြစ်မှုထင်ရှားတယ်ဆိုရင်သူဟာထောက်ပံ့နှစ်30လောက်ချက်ခံအောင်ပဲရှိပါတယ်ကမ်ဆောက်ခါကိုတနင်္ဂနွေနေ့ကသူ့နေအိမ်မှာဖမ်းဆီးခဲ့တာဖြစ်ပါတယ်နေ့ရှိဝန်ကြီးချုပ်တာဝန်ထမ်းဆောင်လာခဲ့တဲ့ဟောမ်ဆန်ကောင်းဆောင်တဲ့အစိုးရကသူဟာအမေရိကန်တွေနဲ့ပူးပေါင်းချက်စစ်မှုတွေလုပ်နေတယ်လို့ဆွဲထားပါတယ်
စီးရီးယားမှာဆက်မိနိုင်ငံအဖွဲ့ဘက်ကဝင်တိုက်ပေးနေတဲ့ရုရှား4000လောက်ရှိတယ်လို့ရုရှားသမ္မတဗလာဒီမီယာပူတင်ကပြောပါတယ်။အဲ့ထဲကအများစုကကော်ကေးရှက်မြောက်ပိုင်းမှာရှိတဲ့ဒါဂက်ဆန်ကဖြစ်ပါတယ်။အဲ့မှာအဲဆွေအဓိကလူဆောင်တဲ့နေရာလို့ဖြစ်လာနေပြီးလူပေါင်း12000လောက်စီးရီးယားကိုရောက်သွားခဲ့ကြတဲ့အကြောင်းအာဏာပိုင်တွေကပြောပါတယ်။နောက်ပြီးဥရောပနိုင်ငံတွေမှာဂျီဟတ်ဝါဒီတက်ခိုက်ရေးသမားတွေထွက်လာတဲ့ Belgium လိုနိုင်ငံတဲ့ဆယ်ဆပူပြီးဂျီဟတ်ဝါဒီတွေထွက်တဲ့နယ်လို့လဲဆိုပါတယ်ကိုကျော်စရာပြောပြမှာပါဒီနေရာကတကိုးရှင်တဲ့နတ်ဆိုးတွေစစ်ဖြစ်တဲ့နေရာလို့ယာစွင်ထဲမှာထည့်သွင်းရေးသားခဲ့ပူပါတယ်ဒီနေ့ခင်မှာတော့ Dagestan လို့ခေါ်တဲ့ဒီမှာနေတဲ့လူတွေက IS တွေဘာသာရေးစစ်ပွဲကိုဆင်နွှဲဖို့စီးရီးယားကိုထွက်ခွာကြပြန်ပါတယ်အာတိုမာဂါမြတ်တော်ရဲ့ဇနီးတဲ့ကအစွန်းရောက်ဘာသာရေးသဘောတရားတွေနဲ့တိမ်သွင်းခံရပြီးသူ့ရဲ့ကလေးနှစ်ယောက်ကိုခေါ်ကာစစ်တိုက်ဖို့ဆိုပြီးအစ္စလာမစ်နိုင်ငံလို့သူတို့ဘာသာသတ်မှတ်ထားတဲ့စီးရီးယားကိုထွက်ခွာသွားခဲ့တာပါ။အာကူကတော့သူ့ရဲ့ကလေးတွေကို ISS လက်ထက်ကနေပြန်လည်ကယ်ထုတ်ခဲ့ရပါတယ်။ ISS တွေရဲ့လိုက်လံပစ်ခတ်မှုကြားကစီးရီးယားတဲကနေတူရကီနယ်တဲအထိအသက်လူထွက်ပြေးခဲ့ရတာလည်းဖြစ်ပါတယ်။ Fatima Guru Bigi Guru ဆိုမှိုက်ကတော့တမိငယ်လေးကိုချိလိုက်ပြီးတခြားတမိတယောက်ကိုလည်းပြေးတော့လို့ဩရတာပေါ့။တူရကီနေကြဆောင်တဲ့နဲ့ဂိုင်90လောက်အကွာကိုရောက်နေပြီးသူတို့ကလည်းစပစ်တော့တာပဲပစ်တော့မြောင်းတခုရဲကိုခုံချလိုက်ပါတယ်အဲ့ဒီမှာဝင့်နေရပြီးကြီးစံတွေကခေါင်းပေါ်မှာဝီခေါ်နေတာပါပဲနောက်တော့မြက်ခင်းရှည်ကြီးတွေကြားထဲထွက်ပြေးခဲ့ရပြီးလှထိန်ထိန်တာနေတဲ့ပြောင်းကင်းကြီးကိုမြင်လိုက်ရတော့လွတ်ပြီးလို့သိလိုက်ပြီးတိတ်ကိုပျော်သွားပါတယ်တိတ်မကြခင်မှာပဲသူတို့ဒါဂက်စတန်ကိုပြန်ရောက်ပါတယ်သူတို့ရဲ့အိမ်မက်ဆိုးကြီးကိုလည်းအဆုံးသတ်နိုင်ခဲ့ပါတယ်သူမိမကတော့စီးရီးယားမှာပဲနေခဲ့တာပါရုရှားနိုင်ငံရဲ့အစိုးရဆုံးဒေသတစ်ခုဖြစ်တဲ့ဒါဂက်စတန်ကမျောလင်းချက်တွေမဲ့နေတာပါလောက်ကင်မရှိသူအရေးအတွက်ကလည်းမြန်မာလိုနေပြန်တော့ဘာသာရေးအဆုံးရောက်တွေအတွက်လူသစ်စုဆောင်းလို့ရတဲ့နေရာတစ်ခုဖြစ်လို့နေပြန်ပါတယ်ရုရှားတာဝန်ရှိသူတွေရဲ့လောက်ရက်ကလည်းအခြေအနေကိုစိုးဝါးစေတယ်လို့တချို့ကပြောကြပြန်ပါတယ်ရုရှားဆိုရတာဝန်ရှိသူတွေကဘာသာရေးဝတ်ပြုပလီတစ်ခုကိုပိတ်လိုက်ကြတယ်လို့သူတို့ကပြောပါတယ်ရှန်ဆက်တဲ့မာကူမြတ်တော်ကဒီမှာဝတ်ပြုလေးရှိတာပါသူနဲ့အတူတူဝတ်ပြုခဲ့သူ6ယောက်ဟာစီးရီးယားကိုထွက်သွားကြတယ်လို့သူကပြောပါတယ်။အဲ့လိုလူတွေရှိလို့ဘလီကိုပိတ်တာကအဖြေမဟုတ်ဘူးလို့သူကဆိုပြန်ပါတယ်။လူငယ်တွေကဒီမှာရှိနေမယ်ဆိုရင်ကျွန်တော်တို့ကကြည့်ရှုပေးထားလို့ရတာပေါ့။ဒါပေမဲ့ဘလီတွေကိုပိတ်တဲ့တော့လူငယ်လည်းမလာတော့ဘူး။သူတို့ဘယ်သွားလဲဘာလုပ်လဲဆိုတာမသိနိုင်တော့ဘူးလေ။ကဘာတစ်ဖက်ချင်းကဒါဂက်စတန်မှာအစ္စလမ်ဘာသာယူဆကိုလည်းအတိတ်ပဲမျိုးမျိုးဖော်ဆောင်ပါတယ်။တချို့ကလည်းတီးခံမှုဟောပြောသလိုတချို့ကလည်းအစွန်းရောက်တဲ့ဟောပြောမှုတွေလုပ်ပြီးဘာသာရေးစစ်တိုက်ဖို့လူသစ်စုဆောင်းမှုတွေလုပ်လို့နေပါတယ်ခင်ဗျာကျွန်တော်ကကြော်စီရပါတရုတ်ပြည်မှာတော့မျက်နှာပြယုံနဲ့ထမင်းစားလို့ရပြီဖြစ်ပါတယ်မိပညာနဲ့အင်တာနက်ပေါ်ကရောင်းဝယ်တွေလုပ်နေတဲ့အာလီဘာဘာကုမ္ပဏီကသူတို့ရဲ့စားတောက်ဆိုင်မှာမျက်နှာဖတ်တဲ့စနစ်တစ်ခုကိုသုံးနေပါပြီစားပြီးတောက်ပြီးရင်မျက်နှာကို scan ဖတ်လိုက်တာနဲ့ကိုယ်ပန်းကောင်ထဲကနေငွေဖြတ်သွားမှာဖြစ်ပါတယ်ဒါပေမဲ့ဒီ data အချက်အလက်တွေသုံးစွဲပုံနဲ့ပတ်သက်လို့စိုးရိမ်သူတွေကလည်းရှိနေပါတယ်ဥပမာပြောပြမှာပါပစ္စည်းတကူဝယ်ဖို့ပတ်စံလည်းမလို့ပင်နမလည်းမလို့လက်မှတ်ထိုးစရာလည်းမလိုပါဘူးမျက်နှာပြယုံပါပဲတရုတ်လိုကဒါကမ္ဘာမှာပထမဆုံးလို့ပြောပါတယ်တရုတ်နည်းပညာကုမ္ပဏီကြီးဖြစ်တဲ့အလီဘာဘာကဒီနည်းပညာကိုတီထွင်နေခဲ့တာ၄နှစ်လောက်ရှိပါပြီအခုတော့စားတောက်ဆိုင်တွေမှာစပြီးသုံးနေပါတယ်စားကျင်တာကိုရွေးယုံပါပဲဒီအချိန်မှာဆက်ကကိုမျက်နှာကိုစကန်ဖတ်ပါတယ်ပြီးတော့ကိုဆယ်ဖုန်းနံပါတ်တရုတ်အစိုးရမှတ်ပုံတင်ဌာနရဲ့သတင်းအချက်အလက်တွေနဲ့ထပ်ပြီးစစ်ပါတယ်ဒီစနစ်ကိုကြိုက်လားဗျဟိုကြိုက်တယ်ဗျကျွန်တော်တို့ဆက်သုံးမှာပဲတကယ်ချင်းတွေကိုလည်းသုံးဖို့ပြောမယ်လူငယ်တွေကဒါမျိုးသက်ဆန်ကိုကြက်ကြတယ်ချွမ်းတဲ့ခါရှင်းရှင်းနဲ့ဆိုဒီနီးဟာဓာတ်ပုံတွေဗီဒီယိုတွေနဲ့လည်းလှည့်စားလို့မရပါဘူးမိတ်ကပ်တွေထူပိန်းနေအောင်လိန်ထားလဲဆက်ကမှတ်မိတယ်လို့ဆိုပါတယ်ဒါပေမဲ့ကိုယ့်ရဲ့ကိုရေးကိုတာအချက်အလက်တွေသုံးရတဲ့အပေါ်မှာရောအစိုးရကကျမရဲ့ကိုရီးကိုရာအချက်အလက်တွေသုံးတဲ့အပေါ်ကျမစိတ်မပူပါဘူး။ဒါပေမဲ့ကျမရဲ့မျက်နှာဆိုင်ရာနဲ့ကိုရီးကိုရာဆိုင်ရာအချက်အလက်တွေကိုတခြားကုမ္ပဏီတွေကခိုးသုံးမှာကိုတော့စိုးရိမ်ပါတယ်။ Okay. 我们不会存储这个用户的。ကျွန်တော်တို့ store ကတော့ဈေးဝယ်သူရဲ့မျက်နှာဆိုင်ရာအချက်အလက်တွေကိုမသုံးပါဘူး။အပြန်အလှန်စစ်တာမျိုးပဲလုပ်ပါတယ်။ဒီအခါမှာလဲလှုပ်ဝက်သင်္ကေတနဲ့ရေးထားတဲ့မျက်နှာသွင်ပြင်အနေအထားကိုသုံးပြီးတခြားအချက်လက်နဲ့တိုက်ဆိုင်စစ်ဆေးပါလေ数据原型比对အလီဘာဘာကတော့သူတို့ရဲ့အချက်လက်အားလုံးကိုလျှို့ဝှက်သင်္ကေတနဲ့စူးစီးထားတာဖြစ်ပြီးသူတို့လက်ထက်မှာဒီအတိုင်းထားတာမဟုတ်ဘူးလို့အခိုင်အမာပြောပါလေဒါပေမဲ့အစိုးရကဥပဒေပြောင်းပြီးဖွင့်ချခိုင်းရင်တော့သူတို့အနေနဲ့ပူပေါင်းဆောင်ရွက်ရမှာဖြစ်တယ်လို့ဆိုပါတယ်ဒီလိုမျက်နှာကိုမမိနိုင်တဲ့နည်းပညာကိုနိုင်ငံအနောက်ပိုင်းရှင်ကျန်းပြည်နယ်ကအကြမ်းဖက်မှုအနေနဲ့နှင်းနှင်းရဲမှာ
တစ်စိတ်တစ်ပိုင်းအသုံးချခဲ့ပါတယ်။ဒါကြောင့်တရုတ်အစိုးရအနေနဲ့တနေ့မှာလူခွင့်ရေးလှုပ်ရှားသူတွေရှင့်နေတွေကိုဖိနှိပ်ဖို့ဒီအချက်လက်တွေကိုအသုံးချကောင်းချလာနိုင်တယ်ဆိုတော့ဆွေးရမှုတွေရှိလာနေကြပါတယ်ခင်ဗျာ။ကျွန်တော်ဗတ်မော်ပါ။ခရောအကစားသတင်းတွေကိုရှုစားရအောင်ပါခင်ဗျာ။မနေ့ကကစားခဲ့ကြတဲ့အင်္ဂလန်နဲ့ဆလိုဗာကီးယားတို့ရဲ့ကမ္ဘာပလားခြေစစ်ပွဲမှာတော့အင်္ဂလန်ကနှဂိုးတဂိုးနဲ့အနိုင်ရခဲ့ပါတယ်။အဲဒါကြောင့်လည်းအခုဆိုရင်အင်္ဂလန်ဟာကမ္ဘာပလားခြေစစ်ပွဲအောင်ဖို့အလားအလာများသွားပါပြီ။အင်္ဂလန်အတွက်အနိုင်ဂိုးကိုတော့ Marcus Rashford ကသွင်းပေးခဲ့တာပါ။တကယ်လို့သာအင်္ဂလန်ခြေစစ်ပွဲအောင်ခဲ့ရင်လာမယ့်ကမ္ဘာပလားပြိုင်ပွဲအတွက်ခြေစစ်ပွဲအောင်ပြီးဖြစ်ကြတဲ့ Brazil, Belgium, Iran တို့လိုအသင်းတွေနဲ့လည်းရှင်ပြိုင်ရဖို့အိုးရှင်ပြိုင်ကစားရအောင်ပါပါ။အင်္ဂလန်နီးပြ Southgate ကတော့သူ့ရဲ့အသင်းဟာတွေ့ကြုံမှုနဲ့သေးတယ်၊လေ့လာသင်ယူနေစေဖြစ်တယ်လို့ပြောပါတယ်။လာလီဂါဘက်ကသတင်းနဲ့ဆက်မယ်ဆိုရင်တော့အက်တလက်တီကိုမက်ဒရစ်အသင်းရဲ့မန်နေဂျာဒီယိုဂိုစီမီယိုနီဟာအသင်းရဲ့စာချုပ်သက်တမ်းနှစ်နှစ်တိုးလိုက်ပါတယ်။58နှစ်ရှိပြီဖြစ်တဲ့စီမီယိုနီဟာလက်ရှိစာချုပ်ကဒီယာဒီကိုမှာသက်တမ်းပြည့်တော်မှာဖြစ်လို့လာမယ့်2020အထိသက်တမ်းတိုးလိုက်တာဖြစ်ပါတယ်။သူကအက်တလက်တီကိုမက်ဒရစ်မှာပြီးခဲ့တဲ့2017ထဲကတာဝန်ယူလာတာဖြစ်ပြီးလာလီဂါကမန်နေဂျာတွေထဲမှာတော့သက်တမ်းအရှိဆုံးမန်နေဂျာဖြစ်ပါတယ်။တင်နစ်တင်တွေမှာ American Open Tennis ပြိုင်ပွဲရဲ့အမျိုးသမီး Quarter Final ပွဲတွေမှာ American မျိုးသမီး၄ဦးတောင်ရှင်ပြိုင်ကြဖို့ရှိပါတယ် American Tennis ပြိုင် Madison Keys က Elena Svitolina ကိုအနိုင်ရသွားခဲ့တာကြောင့်သူက Coco Vandeweghe, Venus Williams နဲ့ Sloane Stephens တို့ရဲ့အတူ၄ဦးမြောက် American အမျိုးသမီးဖြစ် Quarter Final ကိုတက်လာခဲ့တာဖြစ်ပါတယ်မျိုးသားပွဲစဉ်တွေပြန်ပြီးတော့ဒီနေ့ America က Sam Corey နဲ့ South Africa က Kevin Anderson တို့ကစားကြဖို့ရှိပါတယ်။ Actor Rina Faronina ဟာမျိုးသမီးလေယံမှုတဦးပါ။လေယံလဲမောင်းသူဘယ်လီကချီတဲ့တယောက်လည်းဖြစ်ပါတယ်။သူနဲ့အတူတခြားမျိုးသမီးလေယံမှုတွေကတော့လေကြောင်းလောကကိုပြောင်းလဲပြစ်နိုင်ဖို့ကြိုးစားနေပါတယ်။သူတို့ဘာတွေလုပ်နေသလဲဆိုတာကိုရှုစားကြအောင်ပါ။ Я профессиональная балерина.Обучаю балету детей. Очень многие родители моих учеников были, скажем так, удивлены, некоторые даже шокированы, когда понимали, что есть не только балетный интерес. Меня зовут Екатерина Воронина, в авиации 10 лет. Я не думаю, что есть какая-то разница для авиаторов, мужчина или женщина. В целом полет – это, мне кажется, определенная степень счастья. Можешь укротить этого зверя, и ты вместе с ним, он тебе помогает покорять воздушное пространство. Сложно описать то чувство, когда ты выигрываешь на чемпионате. Сложно победить, гораздо сложнее удержать эту победу.Мой первый чемпионат мира, и там было 44 мужчины, и я одна женщина. Когда тянули жеребьевку перед упражнением, все мужчины вставали, хлопали, фёст, фёст, фёст. Выпрашивали для меня первый полет. Да, я согласна. Женщина Богом создана быть слабее мужчин. Но если она справляется с какими-то сильными профессиями, почему нет? Я занимаюсь любимой профессией.Желаю всем заниматься тем, что им нравится. Я не говорила никому из семьи, что я учусь пилотировать. Ну, потому что, знаете, вот это один из самых стандартных обывательских таких реакций. О, это же страшно. Это самый безопасный вид транспорта, но самый непростительный к ошибкам. В пилоты выбиваются все-таки не по гендерному признаку. Внутри авиационного сообщества отношения довольно ровные. И да, действительно, до сих пор авиация считается мужской территорией.И не дай бог, там где-то появится женщина. Все, это ненормально, это как-то странно. И что-то женщина не то, и с авиацией не то. Но женщина же так устроена, что медленно, наверное, давит свою, прогибает свою линию. И я очень этому рада. Крутая нега, кезей, хвилей, куни, зэдмю, чаумба, друга. Труба, выжима, лузэй, тузэй, не твэй, андия, тку, твэй, хаумиро, чэп, бейзя, барэ.ဒါမျိုးကယူခွေးတွေလည်းလုံတက်ကြတယ်ဆိုပေမဲ့ဒီခွေးတွေကတော့အထူးကိုပတ်အင်ဂျီကိုဝတ်ထားတာပါ Smart Vest လို့ခေါ်တဲ့ဒီကိုပတ်အင်ဂျီတွေကိုတောင်ကိုရီးယားက Chill ဆိုတဲ့ကုမ္ပဏီကတီထွင်ထားတာဖြစ်ပြီးသူတို့ဟောင်းလိုက်တာနဲ့အဲ့ဒီကိုပတ်မှာတက်ထားတဲ့ကင်မရာကစအလုပ်လုပ်ပါတယ်အဲ့ဒီကင်မရာကဘို့ထိန်းချောင်းဌာနစီကိုဗီဒီယိုတရက်ပို့ပေးပြီးအကြောင်းကြားပေးတာပါခုတော့စမ်းသပ်လေ့လာနေစေဖြစ်ပါတယ်ခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ကြည့်အားပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ် BBC ပရိသတ်များအားလုံးကိုစိတ်နှပြချမ်းသာချမ်းသာပါစေခင်ဗျာ